ဟိုဘာကြောင့်ကလဲဆိုတော့ကျင်းနေတာကဒီတော်လိုင်းကြောင့်မှာစောင်းတီဟိုစောင်းပြီးတော့မင်းသမီးဆိုတာကိုတက်တဲ့အမှုပညာနဲ့စောင်းတီအာနာရှင်ကိုတော်လန်တယ်ဒီတော်လန်တဲ့အခါမှာစောင်းတီဖူပါစောင်းတီလုပ်တဲ့အရာလေးတွေကဟိုတိတော့မှာဆိုစောင်းတီကိုပြောင်းပြီးပြီးတော့လဲမကဘူးအကဆိုရင်စောင်းတို့အမှုပညာအနေနဲ့ပြောရရင်ရုပ်သေးကျိုးဆော့ရောက်ကဒီလိုသွားရောက်ပဲစောင်းတီကတယ်ဒီအရာတွေကဘာကြောင့်ဒီလ
ကိုနိုင်တဲ့နေရာနဲ့ကိုကြရနေရာနေပြီးတော့ဒီလိုအမှုပညာသမားတွေကတော်လန်လို့ရတယ်ဆိုတဲ့ခေါ်စိတ်ခွန်အားတွေရောအဆောင်ဒီပေးခြင်းတယ်ဒုတိယတစ်ခုကဒုတိယတစ်ခုကဟိုအဆောင်ဒီလိုတော်လန်မိသားစုကြီးကဟိုတော်လန်ရေးအတွက်ဟိုကူကိုလူကိုတွေလောက်ရတယ်စီးပွားရေးတွေခက်ခဲနေတဲ့အချိန်မှာမိသားစုစားဝင်တွေရေးအတွက်ရုန်းကန်ရအဲ့ဒီအဲ့ဒီအကြောင်းအဲ့ဒီအဲ့လိုမျိုးစိတ်တော်ကတွေအတွက်
ဒီလိုမျိုးဆိုတော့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 ဒီလိုမျိုးဆိုတ
အချိန်ကအခုဟိုအချိန်ကတော့ဟိုကပြင်ကစောင်းရီရဟိုအကပြင်ရဲ့ဟိုအချိန်ကလည်းရှိပြီးသားဖြစ်တယ်ပြီးတော့နောက်တစ်ခုကတော်လိုင်းရုပ်ပဲဥတီထားတာဖြစ်တဲ့အတွက်တော်လိုင်းရင်းနဲ့ပတ်သက်တာလေတော်လိုင်းရင်းနဲ့ပတ်သက်တာလေဒီရနေပြီးတော့မှဟိုတော်လိုင်းရင်းတစ်ချင်းဆိုပြီးတော့ဟိုတသက်မရှိဘူးတော်လိုင်းရင်းအတွက်အကဆိုပြီးတသက်မရှိဘူးဆိုတာထက်ဟိုအဲ့အကတဘုတ်ကိုစောင်းဒီဟိုကြိုးစားလိ
ပညာကျောင်းဆင်းမှုပညာကျောင်းတက်တယ်ပေါ့ပညာကျောင်းဟိုအသက်17နှစ်တမီမှာပညာကျောင်းတက်တယ်ပေါ့ပညာကျောင်းပညာကျောင်းဆင်းမှာအဲအကျောင်းဆင်းပြီးရတဲ့အချိန်မှာခဏနာပြီးတော့ဒီအနုပညာလုပ်နေရတော့ဟာဟာကောင်အဖွဲ့နယ်ပဲဆောင်းနေဟုတ်အရင်နေရာကိုအခုတော်လိုင်းရောက်တဲ့အထိကိုဟာဟာအဖွဲ့နယ်ဆင်းနေကြွားပြီးပေါ့ဆောင်းနေတော့ ပြောသလိုပဲဟာငါးကောင်အဖွဲ့နေပဲဆောင်းဒီဟိုမင်းမီအားလုံးထဲမှာဆိုရင်ဟိုကိုကိုဟိုဟာဖြစ်တော့ဟိုဆောင်းဒီဟိုဘဲပွဲစည်းနေမှာဘဲအငိမ့်ဖွဲ့နေမှာဟိုဒီနေ့ချိန်မကပိုးပါဘူးဆောင်းဒီကာရဟာငါးကောင်အဖွဲ့နေပဲအဲ့လိုမျိုးပဲဟိုတမူပန်းကြောင့်လို့လေဒီဟာငါးကောင်အဖွဲ့နေပဲအငိမ့်ကာတယ်တမူပန်းကြောင့်လို့လုပ်ပါတယ်ဟုတ်
ကောင်းတော့မင်းသမီးလည်းမဟုတ်နောက်လည်းမင်းသမီးလည်းမဟုတ်ဘာကြောင့်လဲဆိုတော့ဟန်းကားကောင်အနေမှာစောင်းမီတယောက်ပဲကားရဖြစ်တယ်ဆိုတော့စောင်းမီတယောက်တည်းပင်တယ်အများနဲ့ပဲဒီအခုချိန်ကြီးစောင်းမီကိုလက်တွဲလာတာဟန်းကားကောင်မှာမင်းသမီးဆိုစောင်းမီတယောက်ပဲရှိပါတယ်ဟိုအာနာစတဲ့မီဆိုတာနဲ့ဟိုနောက်နေ့ဆိုရင်စောင်းမီတို့ဒါအချင်းစီပါတယ်ဟိုအာနာစတဲ့မီနောက်နေ့ဆိုတာနဲ့စောင်းမီတို့တွေဟိုလမ်းမထက်ဆန္ဒပြကြတယ်အဲ့ဒီကဟိုတော်လာမှုဆန္ဒပြမှုတွေဟိုလှုပ်တိုက်လှုပ်ခဲ့တယ်ဇက်တိုက်ဇက်တိုက်ပေါ့အဲ့လိုမျိုးလှုပ်လာတဲ့အချိန်ဟိုတောက်လျှောက်လှုပ်လာတယ်ပြီးတော့ဟိုစောင်းမီကဟိုမြို့ပေါ်မှာရှိနေတဲ့အချိန်မှာတွေအခွဲရအရင်တော့ဟိုလွမြောက်နေမြို့ကိုအရင်ရောက်ရှိနေတာပါအဲ့အချိန်မှာသူတို့လွမြောက်နေမြို့မှာဟန်းကားကောင်ဖွဲဟာရီယာတပိတ်တော်လိုင်းရဲ့အငိမ့်လိုရိုက်ကူးရေးတွေပါတယ်လှုပ်တဲ့အချိန်မှာစောင်းမီကမြို့ပေါ်မှာနေပြီးတော့ဟိုမျက်နှာပေါင်းနဲ့မြန်မာဘုန်းနဲ့ဟိုမာရီတို့မြို့ပေါ်မှာပဲရိုက်ကူးရေးတွေလုပ်ပြီးတော့ဒီလွန်မြောက်နေမျိုးပို့ပေးရရိုက်ကူးရေးတွေပေါ့အဲ့လိုမျိုးစတိုင်းလောက်လာပြီးတော့ဟိုနောက်တစ်ဖြည်းဖြည်းနဲ့ဟိုတော်လန်နဲ့ဟာတစ်ဖြည်းဖြည်းနဲ့ဟိုနည်းနည်းအချိန်လေးတွေရဲ့ကလေးတွေကြာလာတဲ့နောက်မှာအားဆောင်တီကိုအဲ့လိုဖမ်းမှုစီးမှုလာကြတယ်ပေါ့အဲ့လာချက်တဲ့အချိန်မှာကံကောင်းစွာနဲ့ပဲဆောင်တီကနေအိမ်မှာရှိမနေလိုက်ဘူးနေအိမ်မှာမရှိနေတဲ့ဆောင်တီဟိုသူတို့လက်ကနေတော့လွတ်သွားတယ်ပေါ့ဟိုအဲ့တိုင်းသားနေမျိုးစောင်းဒီစားရောက်တာတော့2022 8/10ပေါ့အဲ့မှာစောင်းဒီအဲ့ဒီမျိုးစားရောက်တယ်ပေါ့အဲ့မှာခံခဲ့ရတော့ကျင်းစီတာတခုကတော့ဟိုလူကြီးယာတွေကတော့လှုပ်ကြံပြီးတော့ပြောစရာမရှိပါဘူးဆိုတော့တော်လိုင်းရင်းနဲ့ပဲဟိုစားပြီးတော့ခြေချတဲ့လူတိုင်းအကုန်လုံးဟိုနေရာချင်းမတူဘဲနဲ့ခက်ခဲချင်းမတူဘဲအကုန်လုံးစားဝတ်နေရစားအနေထိုင်ရစားအကုန်လုံးအခက်ခဲကြီးနဲ့ကြုံရတာပေါ့အဲ့ဒီပုံမှာဟိုအခက်ခဲတွေများစွာတွေကမမရဆိုအဲမိုးရင်းရောက်မှတော့စောင်းလို့ကြောက်တယ်အဲ့လိုမိုးရင်းရမ်းရွာတဲ့အချိန်ဆိုရင်ကိုဟိုးအရင်ကမမြင်ဘူးတဲ့အကောင်လေးဆိုရင်တော့အဲ့ဒီမှာအကုန်မြင်ရတယ်ဟိုကင်းဆိုရင်နှစ်ခါတော့စောင်းလို့အကိုက်ခံရတယ်အဲ့လိုမျိုးအဲ့အချိန်မှာတော့ဟိုဟိုခလေးလိုပဲပေါ့အဲ့လိုအော်ဟစ်ပြီးတော့ငိုခဲ့တာပေါ့အဲ့လိုခက်ခဲတွေနဲ့အမှတ်မရဘူးပေါ့ဟုတ်အခုစောင်းဒီတော်လန်ရေးအတွက်ဟာတော့အငါကောင်10နှစ်ပြည့်မျိုးအောင်ပွဲအငိတ်ဟိုတော်လန်ရေးအခုနိုင်ငံတကာမှာပြသနေတယ်အဲ့ရရတဲ့ဟိုပတ်စံငွေတွေအားလုံးကဒီတော်လန်ရေးအတွက်ပဲအကုန်လုံးစီးစင်းတယ်ဟိုလက်ရှိမှာလည်းအခု TikTok မှာစောင်းဒီဟိုတော်လန်ရေးအတွက်ဟိုလိုအပ်တဲ့ကြီးကြီးစားနပ်ရိက္ခာတွေဟိုအထွေထွေဈေးတွေအားလုံးအတွက်ဟိုတော့ဒီ TikTok ကနေစောင်းဒီရဲ့ fan မိသားစုတွေကသူတို့တက်နိုင်တလို့ကိုရင်းလူရင်းနဲ့ဟိုထောက်ပံ့မှုတွေလုပ်ပေးကြရတယ်ပေါ့အလောဆယ်စောင်းဒီလုပ်ဖြစ်နေတာလေပါမကြီးမာဘီတို့ဘဝဝင်စိတ်မုန်ချင်းမြဲနိုးပြီတို့အမျိုးသားတိုင်းပြည်ဒီအောင်စုသားတိုင်းပိုင်စီဒီလူတွေမြည်သူဆိုးခွေရင်တူမြတဲ့လောလတ်တော်မြေတို့အမျိုးသားတိုင်းအများကြီးရှိတာပေါ့ဟိုဟိုနေရခုနပြောသူပဲနေရထိုင်ရစားဝတ်နေအကုန်အဆအဆရအဆအဆုံးမလေးပြီးတော့နောက်ကစောင်းမီတို့မှဒီဒေါ်လာရင်းနဲ့ပဲဖြစ်တဲ့အတွက်စောင်းမီတို့မှဘာဝင်မှမရှိဘူးဟိုပြီးသူကျွေးတဲ့ဟာကိုပဲစောင်းမီတို့စားနေရတယ်ရက်တည်နေရတယ်အဲ့အတွက်အခက်ခဲတွေကတော့အများကြီးပေါ့ဒါမဲ့ကိုရွေးချယ်လာခဲ့တဲ့လမ်းဖြစ်တဲ့အတွက်အဲ့ဒီခက်ခဲကိုတော့စောင်းမီတို့ဟိုတောက်ခံနိုင်ပြီးအားတင်းပြီးတော့စောင်းမီတို့ရှောက်လန်းနေပါတယ်စောင်းဒီလိုစောင်းဒီရေမှာမဟုတ်ပါဘူးအာတချို့ဟိုအခုဒီအနုပညာဟို
ตอนนี้เนี่ยไปดูยาวหลายเลยดูอารมณ์อารมณ์อะไรอารมณ์ขันซ่าเช่นชีเด็ดข้าจะดูตุ้มยามตีกันตุ้มยามมีอย่างตุ้มยามไม่จ่ายอ่ะกูบอกกูโอเคมึงจะไปอะไรชีเด็ดอย่างนั้นกูเปลี่ยนยังไงตีเปล่าหลับไปไหมเลยทีแรกกูรันยืดเฉยเลยรันเฉยเลยตุ้มแต่ตรงหัวมันก็เปล่าไอ้ตัวกูบอกกูกูเปลี่ยนไปดูอาเต้เนี่ยที่ลุงยูเนี่ยไปสั่งดีดีเฉยเฉยดีละครับผมโอ้กูก็ลำอ่ะโอ้จังหวะตุ้มยามทุกชาติกูเลยกู เปลี่ยนปีนี้เปล่ากูไปกาลาจูฮอยเปล่าที่ประมาณนี้เนี่ยเชิงไกลลงในจ่าไปยังสุดสัปดาห์ที่บาลีมีชีจามีชีวิตยี่ที่บาลีเนาะกูจะเปลี่ยนลงในจ่าไปที่ประมาณโอ้กูว่ากูเปลี่ยนแล้วกูอยากที่แล้วกูวุ่นวิชาไม่สิกูสิละอ่ะลุงยูเราสามดีกามีชีวิตบ้างเพราะฉะนั้นที่เสียอาณาเชิงจ้าส่งเนี่ยที่กูสามดีกูแต่เด็กนู้นเป็นยังกูนายเนี่ยต่างหูท่ามาที่เด็กด้วยกูลุงยูสิกูร้องชีวิตบ้างสามดี อเมย์คนนั้นเสียชีวิตแล้ววันนี้เลยมั้งอเมย์วันนี้มาซาลูที่บ้านยังจะได้เสียชนะจริงกูยังจะมาดูในที่สูงเสียชนะกูจะมาชีวิตแต่เสียจะมาวาสิลูอเมย์ตาบินยาอาลูยังกูจะมีสามีอ่ะที่เชื่อเนี่ยอเมย์รู้กันว่าผิวกันอเมย์จะมาวาสิลู อะไรสิเรื่องของอาเบงอะไรสักพวกยีนองตอนนั้นซาบิโร่ซาบิโร่เลิกด่าเนี่ยคู่เชียงเนี่ยเชียงอารมณ์มาดูดอกเลยยีนองเราซาบิโร่ยีนองพี่ว่าไม่สนุกคู่ยีเรนจูยีตาบุโรมีอ่ะคู่เลชิเชียงเนี่ยมาเราตอนนั้นยี่เชียงว่ายีนาบิซาบิโร่ยีตาเชียงเนี่ยลงว่ามันแล้วมันก็มาเยาว์ละอ้าวเฮียยันดีลาบิพี่เด็ดด้วยคู่ซาบิโร่ตอนนั้นบิดูบิดาดิอ้าลงอ่ะซาบิโร่อาเจนทาบุตองกันทาบุเวซาบิโร่ได้ตอนนี้มาเลย Jaro, naru, di dong su, tamara, katre naigan.